အားလုံးပဲမင်္ဂလာပါရှင် AnyRap Channel ရဲ့ Knowledge Web Program ကနေပြန်လည်ကြိုဆိုလိုက်ပါဒီတစ်ပတ်မှာတော့နေ့ကစိတ်ဝင်စားစရာကောင်းတဲ့စိတ်ညွတ်ပညာရဲ့အကြောင်းကိုပြောပြပေးသွားချင်ပါတယ်ဒီစိတ်ညွတ်ပညာဆိုလို့ရှိရင်ဒီတက်ရှိလူသားတယောက်ရဲ့စိတ်ကိုပြောင်းလဲတော့အောင်ဒါမှမဟုတ်လို့ရှိရင်သူ့ကိုထိန်းချုပ်ခိုင်းစေနိုင်အောင်ပြုလုပ်နိုင်တဲ့အစွမ်းတစ်ခုပဲဖြစ်ပါတယ်ဒီစိတ်ညွတ်ခံရတဲ့သူကဒီစိတ်ညွတ်တဲ့သူခိုင်းစေသမျှကိုလိုက်လုပ်ပါတယ်ဒီစိတ်ညွတ်ပညာကိုပေါ့နော်ရှင်းခေဟိုးအရင်ခေတ်ကြီးကလေးကနေပြောမှလူသားတွေကအသုံးပြုခဲ့ကြပါတယ်ဒီစိတ်ညွတ်ပညာရဲ့ကိုဟိုးအရင်ခေတ်ကလက်တိတ်ပံကြီးကြာကြာလက်တွေ့စံတိုက်လေးလာခဲ့တဲ့သူကတော့ဗီယန်နာမြို့မှာဒေါက်တာဖရန့်အေးစမတ်မှာဖြစ်ပါတယ်သူကသူ့နာမည်ကိုအစွဲပြုပြီးတော့ဒီပညာရဲ့ကိုမတ်မတ်ဆန်လို့နာမည်ပေးခဲ့ပါတယ်သူကအဲ့နာမည်ကိုအချိန်ကြာကြာအသုံးပြုခဲ့ပြီးတော့ဒီ1940မှာစော့တန်ကခွဲစိတ်ဆရာဝန်ကြီးဂျင်းဘရိတ်ကနေပြီးတော့မှ hypnotism ဆိုပြီးတော့မှပြောင်းလဲပြီးတော့တုံ့ဆဲခဲ့ပါတယ်အဲ့မောဟာရရဲ့ဒီမူလအရင်အမည်ကတော့ဒီအိပ်ပျော်နေတော့လို့အတိတ်ပဲရတဲ့ Greek ဘာသာစကားကနေပြောမှဆင်းသက်လာခြင်းဖြစ်ပါတယ်ဒီစိတ်ညှို့ခံရတဲ့ပုံကွာဆိုရင်ငိုက်ကြီးလာမယ်ပြီးတဲ့အခါမှာဒီစိတ်ညှို့ရဲ့သူခိုင်းတဲ့မြောက်ကိုအပြည့်အဝပူကောင်းလှုပ်ဆောင်လာမယ်ပေါ့နော်တကယ်လို့ဒီစိတ်ညှို့ခံတဲ့ပုံကွရဲ့လှုပ်ဆောင်လို့ချင်းဆင်နာမပါဘဲနဲ့စိတ်ညှို့ခြင်းကိုပြုလုပ်ခြင်းလုံးဝမရပါဘူးအဲ့လိုဆိုလို့ရှိရင်လည်းလုံးဝဒီစိတ်ညှို့လို့လုံးဝမရပါဘူးဒီစိတ်ညှို့တဲ့အခါမှာဒီစိတ်ညှို့ခံရတဲ့သူကသူကအမှန်လဲမှထိုင်နေရပါတယ်ထိုင်နေပြီးတော့မှဒီစိတ်ညှို့ရတဲ့သူကစိတ်ညှို့ခံရတဲ့သူကိုတတော်တတာလဲလျောင်းစေဖို့အတွက်သူကအတန်အေးအေးနဲ့ထက်တလဲလဲပြောဆိုရပါတယ်အဲ့လိုထိုင်ပြီးရဲ့နောက်မှာတော့စိတ်ညှို့ခံရတဲ့သူကိုတနည်းအားဖြင့်မဆူဆူဆိုင်ဆိုင်ကြည့်ခိုင်းပြီးတော့မှတတိပုံမှာလဲဒီစိတ်ကိုဒီဇိုင်းမမတ်အာရုံပြုခိုင်းထားရပါတယ်အဲ့လိုခိုင်းတဲ့အတိုင်းဖြစ်လာတဲ့အခါမှာသူ့ကိုမျက်စိပိတ်ခိုင်းပါတယ်မျက်စိပိတ်ခိုင်းပြီးတော့မှသူကဆိုလို့ရှိရင်အိပ်ပျော်ရဲ့အနေထားတစ်ခုကိုရောက်သွားပါတယ်အဲ့လိုအိပ်ပျော်ရဲ့အနေထားတစ်ခုကိုရောက်သွားတဲ့အခါမှာတော့ဒီစိတ်ညှို့တဲ့သူကအဲ့စိတ်ညှို့ခံရတဲ့သူကိုသူအလိုရှိရဲ့အတိုင်းခိုင်းစေနိုင်ပါတယ်ဒီစိတ်ညှို့ပညာဆိုလို့ရှိရင်လူတစ်ယောက်ကိုကန်သွားအသွားနိုင်အောင်လို့သူကအသွားတရားခံစားရစေပါတယ်ပြီးတော့လေဒီလူတစ်ယောက်ကိုကြောက်သွားအောင်လို့လေသူကလှုပ်ဆောင်နိုင်ပါတယ်အဲ့လိုအစွမ်းကြီးရှိတဲ့အတွက်ကြောင့်မို့လို့ဒီစိတ်ညှို့ခံလူပါဆိုလို့ရှိရင်သူတာမန်အချိန်မှမလုပ်ရဲတဲ့အလုပ်တစ်ခုကိုတောင်မှဒီစိတ်ညှို့ခံပြီးတဲ့အချိန်မှာ तू อ่ะအဲ့အလုပ်ကိုလုပ်ရတဲ့တတ္တိကြီးရှိလာစေပါတယ်ပြီးတော့ तू อ่ะဒီစိတ်ညှို့ခံနေရနေပြီးတော့ပုံမှန်အချိန်ကိုပြန်ရောက်သွားတဲ့အခါမှာ तू စောစောကလုပ်ခဲ့တဲ့ဟာတွေကို तू ဘာမှမမှတ်မိတော့ပါဘူးအကုန်လုံးမေ့သွားပါတယ်အဲ့ဒါကြောင့်မို့လို့ဒီစိတ်ညှို့ပညာကိုနင်းလို့ဒီခွဲစိတ်ခံမှာဒီခွဲစိတ်လူနာတွေကိုမေ့စေပေးစရာမလိုပဲနဲ့ဒီစိတ်ညှို့ပညာနဲ့ပဲခွဲစိတ်မှုတွေကိုလည်းပြုလုပ်ခဲ့ပါတယ်အဲ့လိုမျိုးခွဲစိတ်မှုလုပ်တဲ့နေရာတွေမှာအသုံးပြုတဲ့အပြင်ဒီစိတ်တော်ကရောက်နေတဲ့သူတွေကုသတဲ့နေရာမှာလည်းသူကအသုံးပြုပါတယ်နောက်ပြီးတော့ဒီလူတယောက်ကိုကစိတ်ညှို့လို့ရတယ်လို့ပဲကိုလည်းပြန်ပြီးတော့စိတ်ညှို့လို့ရပါတယ်အဲ့ဒါကိုတော့အိမ်ငွေချခြင်းလို့ခေါ်ပါတယ်အဲ့ဒါကိုဒီလုတ်ဖူးလုတ်ဆရှိတဲ့သူတွေကြောက်ကျင်တဲ့သူတွေကလုတ်ရအကောင်းဆုံးဖြစ်ပြီးတော့မှဒီလိုတစ်ခါမှမလုတ်ဘူးသေးဘူးကိုကအခုမှစလုတ်မယ်ဆိုလို့ရှိရင်လည်းအရန်ကိုအနေအများရဲ့စံတချက်တစ်ခုဖြစ်ပါတယ်ဟောဒီနေ့နင်ပြပြပေးသွားတဲ့အကြောင်းအရာကတော့ဒီစိတ်ညှို့ပညာအကြောင်းအရာပဲဖြစ်ပါတယ်နောက်တစ်ပတ်ဒီမှာလည်းအခုလိုမျိုးစိတ်ဝင်စားကြကောင်းတဲ့ဘူးတုတ္တရစရာအကြောင်းအရာတွေကိုထပ်ပြီးတော့ပြပြပေးသွားမှာဖြစ်တဲ့အတွက်ကြောင့်မို့လို့နေ့နဲ့အတူ AnyRap Channel မှာပြန်လည်ဆုံတွေ့ကြမယ်နော်ဒီဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်နော် Like and Share လေးလုပ်ပေးကြပါရှင်AnyRap Channel ကိုလည်း Like and Subscribe လေးလုပ်ထားကြအောင်နော်โอเคအားလုံးပဲကျေးဇူးတင်ပါတယ်ရှင်